Tak yakin menyuruh
那些的。
千一百万，冬天把一条树掉
ဖွင့်စေစိတ်ပန်းတွင်လေးမြေမာချစ်ပြည့်နေကံ့ညောပန်းတွင်နေတူသူနေတွေ့ရမည်တကယ်သူသူမဟုတ်ညာချမ်းသာအင်းညာကံ့မည်ကြောင်းဖွင့်စေစိတ်ပန်းတွင်လေးမြေမာချစ်ပြည့်နေကံ့ညောပန်းပါစကားများပြောကြရာတွင်ချစ်တော်မိချစ်သူရင်အင်းရကံကမိတို့မိတို့မြတ်တာမြည်သူဒိတ်ဝဲခွေထားရင်မြတ်တာတရားဝင်ယနေ့မှကိုစီကိုငါပြီချစ်စရာတော့ခံပြောကစကားများ
Hãy
องลายินวิปเยลุยทะดาลาเพียงมองมลายินมีปาหินมองนดามติมองลายินThank you.
Shall be the man you choose to give.